မင်္ဂလာပါကျွန်တော်တို့ဒီနေ့လေအမေရိကန်နိုင်ငံမြောက်ပိုင်းကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုမြို့မှာပထမဆုံးချင်းကျွန်တော်တို့မီးဆိုတဲ့ရုပ်ရှင်ဇာတ်ကားကိုပြသပါမယ်ဒီရုပ်ရှင်ဇာတ်ကားကိုဖျက်မြောက်ရအောင်အတွက်ကျွန်တော်ရဲ့တေးသံလိုင်းအင်တာတိန်မန့်ဆန်ဖရန်စစ္စကိုဥစိန်လိုင်းဘကိုကျွန်တော်ကနေစီစဉ်ပြီးတော့ဒီဇာတ်ကားလေးကိုကျွန်တော်ပြသခြင်းဖြစ်ပါတယ်လို့အဲ့တော့ကျွန်တော်တို့ဒီနေ့ဟာဩဂတ်10ရက်နေ့စနေနေ့ပေါ့နော်လူအဖြစ်တော့ကျွန်တော်တို့455ရပတ်ဝန်းကျင်လောက်မှာလာရောက်အပ်ပြီးတာရှိခဲ့ပါတယ်ခွန်နိုင်တိတိမှာကျွန်တော်တို့ပြပါမယ်လို့ဦးမပြခင်လေးမှာကျွန်တော်ရဲ့ဒီမှာရှိတဲ့ဒေါက်တာနွေဦးအမေနဲ့သမီးလေးအကယ်ဒမီဒေါက်တာပိုင်ဖြိုးသူတို့ကနေပြီးတော့ရောက်ရှိနေတဲ့ဧည့်သည်တွေကိုပေါ့နော်နှုတ်ခွန်းဆက်လေးအနေနဲ့နှုတ်ဆက်ကိုယ်တိုင်ကိုယ်ကျလေးသွားမှာဖွားရောက်ပြီးတော့မှတ်တမ်းတင်မှာဖြစ်ပါတယ်လို့ကျွန်တော်ဥစိန်လိုက်ပါအဲဒီတစ်ဆက်တည်းမှာပဲကျွန်တော်ရဲ့ဒီတေးသံလိုင်းအင်တာတိန်မန့်မှာကျွန်တော်ရဲ့သမီးဖြူဖြူလိုင်ကနေပြီးတော့ပတ်တန်းလေးတွေကိုလိုက်ယူပေးมาဖြစ်ပါတယ်မင်္ဂလာပါကြည့်ရှုနေကြတဲ့ပိတ်သက်တွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်ဒီနေ့ August 10ရက်နေ့2019မှာမီရုပ်ရှင်ကားလေးရုပ်ရှင်ကားပွဲကိုအခုပြတ်တာဖို့ယုံမှရောက်နေပါတယ်ဒီယုံရောက်နေတဲ့အချိန်လေးမှာပဲမင်းသမီးရုပ်ရှင်မင်းသမီးပိုင်ဖြိုးသူလည်းရောက်ရှိနေပါတယ်ပိုင်ဖြိုးသူမှာကနေမိတ်ဆက်စကားလေးကိုဟိုပြောကြကြချင်ပါတယ်เนาะအဲ့ဒါသူ့ကိုမေးပေးပါမယ်ဟုတ်ကဲ့တွေ့ရတာအောင်ရန်ဝမ်းသာပါတယ်အမလည်းတူတူရဲ့ဟို fan ဖြစ်ပါတယ်ဆိုအခုလို့တူတူဒီ San Francisco Bay Area မှာမီရုပ်ရှင်ပွဲလေးပြပေးပွဲလေးကြောက်ရလာတော့တူတူရဲ့ခန်းစားချက်လေးကိုပြောပြပေးပါเนาะဟုတ်ကဲ့ဆိုအရင်လည်းပြောရပေါ့เนาะပြီးတော့အားလုံးကျေးဇူးတင်တယ်ဒီနေ့ဒီပွဲလေးဖြစ်အောင်စီစဉ်ပေးရဦးစိန်လိုင်းတို့ family အကုန်လုံးရောပြီးတော့နောက်ပြီးတော့အဓိကတော့သူဟိုမျော်လဲမျော်လင်တာကိုပြမယ်လို့လေတကယ်ညီမလေးစီလာလဲရင်းနဲ့ပြဖြစ်သွားတာနောက်ဒီနေ့မထင်မနဲ့ပြိသက်တွေလည်းအရင်များတဲ့အတွက်တကယ်အရင်ကိုပြောတယ်ကျေးဇူးလည်းအရင်တင်ပါတယ်ဟုတ်အမတို့ကလည်းမမျော်လင့်ဘဲနဲ့တွေးလိုက်ရတဲ့အတွက်တွေးရတဲ့အတွက်ဝမ်းရမ်းသာပါတယ်ဒီကားကလည်းဟိုအားလုံးကလည်းမျော်လင့်နေကြတာလေဆိုတော့ဆက်ပြီးတော့လည်းအောင်မြင်ပါစေလို့အမဆူတောင်းပို့လိုက်ပါတယ်နော် thank you ပါအခု fan တွေလည်းတမုံရိုက်ချင်တဲ့သူတွေလည်းအများကြီးရှိပါအောင်ပဲဆိုတော့ရိုက်ပေးလိုက်ပါအောင်လို့ကျေး thank you okay ပြီးပါမင်္ဂလာပါကျမဒီရုပ်ရှင်ပွဲကိုကြွားရောက်လာကြတဲ့ပိတ်သက်များနဲ့အင်တာဗျူးလေးတွေဟိုနေမင်းပြီးတော့တို့လည်းအဖြေပြေးသွားပါမယ်เนาะဆိုတော့အခုဒီမှာရောက်ရှိနေတာကတော့မယူမော်ဖြစ်ပါတယ်ကျမတို့မိသားစုလိုခင်ရတဲ့မယူမော်ပါမယူမော်ဒီနေ့လာကြည့်ရတဲ့ခန်းစားချက်လေးကိုပြောပြပါဘယ်လိုမျိုးမျှော်လင့်ထားလဲဆိုတာပေါ့เนาะ Yeah အရန်ပျော်ပါတယ်အရန်လည်း excited ဖြစ်နေပါတယ်ဒီဒီကားမီဆိုရက်ကဟိုအရင်တည်းက Facebook တွေမှာတွေ့ပြီးတော့နာမည်ကြီးနေလို့အရန်လည်းသိချင်နေတယ်နောက်မင်းသမီးကိုယ်တိုင်လည်းလာတယ်ဆိုတော့အရန်ဝမ်းသာတယ်အရန်လည်းပျော်ပါတယ်အခုလို့ဒီယုံလေးကိုတော့ဘယ်လိုသဘောရလဲဟိုယုံလေးကအရန်ကောင်းတယ်အရန်ပဲဟိုအထက်ဝင်လိုက်တာနဲ့ဆိုစိတ်အေးချမ်းပြီးတော့ချိတ်ချမ်းသာသွားတယ်ပြီးတော့နေရာတွေလည်းအရန်ကောင်းတယ်ခုံတွေလည်းအရန်ကောင်းတဲ့အတွက်အရန်ကိုအဆင်ပြေပါတယ်လာပြီ वाला လည်းအဆင်ပြေတယ်ပတ်ကင်းနေရာအစားလည်းအဆင်ပြေပါတယ်ဆိုတော့စီစဉ်တဲ့လူရဲ့အရန်ကျေးဇူးတင်ပါတယ်အဲ့ဆိုတော့မမမြတ်ဆုံးမအင်တာဗျူးလေးမေးချင်ပါတယ်เนาะသူ့ကိုဒီရုပ်ရှင်ပွဲလေးကိုလာရောက်ရတာဘလို့သဘောအရရှိလဲပြီးတော့ဘလို့မျှော်လင့်ထားလဲဒီကားလေးကြောင်းဘလို့ဘာတွေကြားထားပြီးဘာတွေများစိတ်ဝင်စားနေလဲဆိုတာဟိုမြတ်ကိုမေးပေးပါမယ်เนาะမြတ်ဖြေပေးပါဒီရုပ်ရှင်ကားကိုကြားတာကြားပါပြီကြည့်ချင်နေရလဲကြားပါပြီအခုမှပဲလာမယ်ဆိုတော့အရန်ဝမ်းသာတယ်ပြီးတော့ဈေးကိုလည်းဟိုပါပေါ့နော်တင့်တော်စွာနဲ့အကုန်လုံးကြည့်နိုင်အောင်စီစဉ်ထားတဲ့အတွက်လည်းအရန်လည်းဝမ်းသာပါတယ်ဆို15ချက်ဆိုတော့အကုန်လုံးကြည့်နိုင်တာပေါ့နော်အဲ့ဒါကျွန်တော်အရန်ကိုစီစဉ်သူတွေကိုအရန်ကျေးဇူးတင်ပါတယ်ဟိုလူအများကြီးနဲ့လာပြီးတော့ကြည့်နိုင်တာကိုကြည့်နိုင်အောင်စီစဉ်တာပေါ့နော်ခုရုံပြောင်းလိုက်တာလည်းအရန်ကြိုက်ပါတယ်လို့ပြောချင်ပါတယ်ပြီးတော့ဒီခါနဲ့ပတ်သက်ပြီးတော့ဘယ်လိုမျှော်လင့်ထားလဲဆိုတော့အဲ့တော့တိတ်မသိဘူးပေါ့နော်ဒါပေမဲ့ဟိုကောင်းတယ်ရှေးကားကိုပြန်ရိုက်ထားတာအမျိုးသမီးရဲ့အတွက်ဟိုပေါ့နော်ကောင်းတယ်ကြည့်လို့ကောင်းအမျိုးသမီးရဲ့အတွက်ဆိုပြီးတော့ပြောတာတော့ကြားဖို့ပါတယ်ဒါပေမဲ့ကြည့်ပြီးမှပဲသိရမှာကြည့်ပြီးမှဝန်ခံမှာပေါ့နော်ဒါပေမဲ့ကောင်းတယ်လို့ကြားပါတယ်ရှင်ကျေးဇူးတင်ပါတယ် ticket နဲ့ check-in table ပေါ့နော်အခုမှဒီ check-in နေရာမှာဝိုင်းလုပ်ပေးနေတာကတော့ကျင်နာအေးဖြစ်ပါတယ်ကျင်နာအေးရဲ့ဘေးနားမှာ Yvette သန့်အမတမ်းမှအချစ်စရာကောင်းတဲ့ညီမလေးနှစ်ယောက်ဖြစ်ပါတယ်။ပြီးတော့ကိုချာလီ၊ချာလီယန်း။ကိုချာလီကတော့ကျမတို့မိသားစုလိုခင်ရတဲ့ဦးလေးတယောက်ဖြစ်ပါတယ်။သူတို့၃ယောက်ကတော့ဒီနေ့ကျမတို့ရဲ့ဒီရုပ်ရှင်ပွဲလေးကိုလက်မှတ်တည်ကြိုမာထားတဲ့သူတွေလက်မှတ်ယူလာရဲ့ပြီးတော့ဒီအခုအတတော်မှာစိတ်ဝင်စားပြီးတော့ကြည့်ဖို့လာပြီးတော့ဝယ်တဲ့လူတွေအတွက်လည်းဖြစ်ပါတယ်။ဟိုပါသူတို့မေးပေးပါမယ်ခဏလေး။ Event ရေဘယ်လိုခန်းစားချက်လေးများရှိသလဲဒီရုပ်ရှင်ကားနဲ့ပတ်သက်ပြီးတော့အမဟို interview လေးဖြေပေးပါခန်းစားချက်ကတော့ကိုနေတော့လည်းငကိုတွေကဟိုကိုကြိုက်တဲ့မင်းသားတယောက်ဆိုတော့ပိုင်မျိုးသူ့ကိုလည်းအရန်ကြိုက်ပါတယ်သူတို့အကယ်ဒမီရတဲ့ကားတွေဆိုတော့လည်းအရန်
ဆိတ်ဝင်စားဖို့ခေါင်းပါတယ်လို့အကြည့်ရမယ်အိတ်ဆိုင်တဲ့ဖြစ်ပါတယ်။ဟုတ်ကဲ့သန့်ကျူပါအားပေးတာလေကျွန်တော်အေးလေးပြောပေးပါအောင်ကျွန်တော်အေးရဲ့ကျွန်တော်အေးရဲ့ဟိုခန်းစားချက်လေးဒီရုပ်ရှင်ကနေပတ်သက်ပြီးတော့ဗောနော်ဟုတ်ကဲ့ဒီမိကဗောနော်စပြီးပြတယ်ဟိုဖေလာကြည့်ပြီးတယ်အရင်ကြည့်ကျွန်တော်အခုလိုဒီ မင်းသမီးချော်လေးပိုင်ဖြိုးသူနဲ့တပုံရိုက်ဖို့တန်းစီနေကြတာပါတွေ့တဲ့အတိုင်းမှာပဲတန်းစီတာလည်းအများကြီးပါပဲဆိုတော့ဒီနေ့လာရောက်တဲ့ခန်းစားချက်လေးကိုပြောပြပါဒီယုံနဲ့ပတ်သက်ပြီးတော့လည်းဘယ်လိုစိတ်ထဲမှာခန်းစားရုပ်ရှင်ကားနဲ့လည်းဘယ်လိုများမျော်လင့်ထားရဲဆိုတာပေါ့နော်အော်နင်းရပထမခီးဝေးထွက်မလို့ပေါ့နော်ဒါပေမဲ့လို့လေဥစိန်လိုက်ရလဲကြော်ညာတဲ့အရန်ကောင်းနေခဏခဏလဲတင်နေတခ
ดีเลยยกก็แชมป์เปียวเลยใส่เท่ามาเลยไม่รู้ก็ล้าจูนได้เลยเทรนเลยแล้วก็จะยังใส่ลูกชายนี่บาร์เลยบ้ามาเลยไม่ติวอะไรยกเชิงกาจังทำไม่รู้หูพอเลยหูเมคอัพสปีนี้ก็งงมีอู้สุดอ่ะยังใส่หัวใจมีอู้จะมาเออยังเจอได้ตัวเดียวเลยอาจารย์มุลุอาลงเจสุเทมาเลยลูเรียเลยมีอายุเป็นแล้วไม่ยากละกันเขาหน้าปอนอ thank you ว่ะมาเลยเจสุมีอายุเทมาเลย thank you ว่ะ thank you for supporting มันนี่นึกใครเลยพี่อบีบ้างวันนี้ยกชิ้นไปเนี่ยโอ้ขันซ่าจะเลยปอนอดีก้าโอ้จีบีบีละโอเคยาเลยโอ้ดีก้าเนี่ยปัตตาบีโรบลูมีอาโอ้จาราดารีตีจนาลีรีน้องเนี่ยบลูขันซ่าจะเลยชีเลสุราพี่อบีบ้างดีนี่ยกเชิญไปลาจีราไรด้ายังก้าวหนึ่งลูกเดียวเลยแต่ช่างดึกดึกกับไปแต่เงี้ยชีเนียมายไปนั่นเสรีส่งอาเบบีลาจีทาวาเลยพี่รอเมนต์มีเลยก้าวหนึ่งเดียวเลยแต่ช่างดึกดึกกับลาจีทาวา thank you so much อะคือทำไมโอ้ดักอินวิอินเดียวเลยทั้งทีมาช่วยเราอินเดียวลงไม่วันเนาะจ้าเราเดลิซิเดียเดลิซิเดียมาช่วยเอาสุดเด็ดไปเลยตัวว่า pretty kitchen ละพอละ pretty pretty kitchen เพื่อปะสุดแล้วเพื่ออ๋ออะอาเป้เนี่ยสรุปตรงเลยอินเทอร์วิวไทยมาไหมสรุปคือเราอาเป้เนี่ยจริงๆมีอะไรจะมาเลยดีลาจีเนี่ยเปลี่ยนเลยเพราะคนซ่าจะเชื่อสอบเปลี่ยนไปบ้างมาดูเรียบดูเปลี่ยนจริงๆเลยโอเคโอเคจริงๆจะมาเลยขอลาไปละไอ้กงลุงเปลี่ยนว่าบ้านเลยจริงๆว่าจริงๆจะมาเลยเตรียมเดียวลูกไปละลุงจริงๆจะมาเลยนอกขาเลยมีอะไรเตรียมเดียวว่าลูกอ๋อเดี๋ยวยงจีจีมาลงไปละปูเก้าเนี่ยลูกอาลุงเลยเจสุติมาเลย thank you บ้ามาลูกพี่รู้ว่าเลยเจสุมีอะไรจะมาเลยลายเอาไปละมีอะไรเจสุติมาเลยเนาะโอเคเจสุว่าคุณลูกยงเชียงลาจีคนยังจ้าซาไปเลยด้วยแล้วกูอันนี้ยงเจสุติมาเลยลูกมีเก้าบัดปลุกพี่ลูกลาจีละยังมายงเชียงเปียงเลยพี่ตันจ้าลูกเนี่ยพี่รู้มาหูยังมาmovie media loga လှုပ်ရှားမှုတွေကြောင့်ပြောတတ်များလို့လာကြည့်ဖြစ်တာပါဟုတ်ပြီ thank you ပါကြားတဲ့အတိုင်းပါပဲเนาะမိဇကားလေးအကြောင်းနဲ့ပတ်သက်ပြီးတော့ဘလို့လာပြီးတော့အပေးတယ်လဲဆိုတာကျမကမိဇကားကိုကြည့်ပြီးတဲ့အခါကျတော့ဟိုကြော်ညာပေါ့เนาะကြော်ညာကြည့်ပြီးတော့အရင်ကြည့်နေတာပေါ့เนาะဘာကြောင့်လဲဆိုလွန်ခဲ့တဲ့နှစ်ပေါင်း60ရှေ့ပိုင်းမှာရှိတဲ့မြန်မာမှုနဲ့ပေါ့เนาะအဲ့ဒီဟိုပါပေါ့အဲ့ဒီအဝတ်အစားတွေနဲ့ဝေ့ပြီးရိုက်ထားတဲ့အခါကျတော့ကိုကိုတိုင်းလည်းမြန်မာအဝိစားကိုအရင်နှစ်တက်အားရတယ်မျက်နှိုးတယ်ပေါ့နော်အခုမီးကအသက်ငယ်ငယ်လေးနဲ့ဟိုသူအကယ်ဒမီရောက်ရိုက်နိုင်တဲ့အခါကျတော့အရင်အားပေးချင်တာပေါ့နော်သဘောလဲကြတယ်ကိုဟိုမြန်မာနိုင်ငံမှာရှိတဲ့ပေါ့နော်မြန်မာမှုဒီဝိစားစင်မှုနဲ့ပေါ့ရိုက်သွားတဲ့ဟာဟုတ်ပါတယ်အဲ့ဒါကြောင့်မလို့အားပေးချင်းဖြစ်ပါတယ်လို့အသက်ငယ်ငယ်လေးနဲ့အကယ်ဒမီရတာအင်မတန်မှတော်ပါတယ်လို့နော်အမြဲလဲဂုဏ်ယူပါတယ်လို့ congratulation ပါအခုဒီမှာဒီ pretty kitchen အဖွဲ့စည်းရနဲ့ရောက်လာပြီးတော့ဒီတက်မှာဟိုနှစ်ယောက် interview မေးဖို့မေးသွားပါတယ်အဲ့ဒါအခုတော့စူးစင်ရဲ့ခန်းစားချက်လေးကိုလည်းမေးကြည့်ကြပါတယ်ဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ဘလို့ညာသူမျှော်လင့်နေတာပြီးတော့ဒီယုံနဲ့လည်းပတ်သက်ပြီးတော့ဘလို့များခန်းစားချက်လေးရှိရဆိုတာပြောပြပါနော်ဟုတ်ကဲ့စူးစင်လေးဒီရုပ်ရှင်ကိုကြည့်ကြင်ကြကြပြီးဟိုဟာ Facebook တွေပါတွေတင်နေရလေအရင်ကြည့်ကြင်နေတာအခုလာတော့လေအရင်ကိုဝမ်းသာတယ်စီစဉ်တဲ့လူတွေကိုလည်းအားလုံးကြည့်စုတင်ပါတယ်လို့ကျမမလာလေဟိုကခန်းစားချက်လေးပြောပြပါဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့နောက်ဒီယုံနဲ့ပတ်သက်ပြီးတော့အခုလိုမျိုးအရှင်ဟိုကြောက်ရောက်လာပြီးတော့ဘယ်လိုများမျောလင်းတာလဲဆိုတာပေါ့နော်အခုလိုလာတဲ့ရုပ်ရှင်လေးဆိုအားပေးရတာပေါ့အဆင်ပြေအောင်လို့မတ်ဖြူတို့လည်းအကုန်လုံးအဆင်ပြေအောင်အားပေးနေတယ်နော်ဆိုအခုကိုချာလီရဲ့ဟိုအင်တာဗျူးလေးကိုလည်းကြားသိကြပါတယ်ကိုချာလီဒီဦးချာလီပေါ့နော်ကိုချာလီမဟုတ်ဘူးဒီရုပ်ရှင်ပွဲနဲ့ပတ်သက်ပြီးတော့ခန်းစားချက်လေးပြောပြပါလို့ဟိုလူတွေအများကြီးလာတာကျေးဇူးအများကြီးတင်ပါတယ်
Thank you ပါအခုအဲ့လိုမျိုးအခုလိုမျိုးအများကြီးလာရောက်လာကြပြီးတော့အားပေးတာလည်းကျေးဇူးအများကြီးတင်ပါတယ်အားလုံးလည်းဒီရုပ်ရှင်ကားလေးကိုနှစ်သက်ကြိုက်ကြမယ်လို့ထင်ပါတယ်ရှင် Thank you ပြီးရင်ဆက်လာရအောင်ဒီဖြစ်ကိုလာရောက်ပြီးတော့ဒီကုလကနေ
ချီးကျူးတင်ပါတယ်ကျွန်တော်ပြောချင်တယ်ကျွန်တော်ပြောချင်တဲ့စကားတွေကနော်ဘာဖြစ်လို့လဲဆိုတော့တချင်းမွေးတဲ့တချင်းမွေးတွေမှာလူတွေနည်းနည်းသွားတယ်နော်အဲ့တော့အာရုံကြီးပြောင်းအောင်ရုပ်ရှင်တွေတရားကျွန်တော်ရဲ့အနုပညာနဲ့ပတ်သက်ပြီးတော့ဒီသားစုကိုကျွန်တော်တို့တူနဲ့တူယုံကြည်မှုလေးတွေနဲ့အလုပ်လုပ်ကြတယ်ပိုင်ကျူးတူကမင်းဆိုတဲ့တကားတွေနဲ့လက်မခံပါနဲ့ပိုင်ကျူးတူရိုက်ရတဲ့ကာလယုံမတင်ရဘူး50ရှိပါတယ်။ဟောများရှိတယ်။တရက်ဘူးရှိရှိမှာပါ။အာလုံးမဟုတ်ရုပ်ရှင်တကယ်တကယ်ရှိရပါဘူး။ဒီစီဒီလက်ချက်တွေကလည်းရိုက်ခဲ့တယ်။များရှိတယ်။ယုံတရားလေးတွေအဲ့ဒီရဲ့ကားလေးကိုကျွန်တော်တို့ဒီမှာအခု contract sign ထိုးပြီးဆမ်မန်စစ်ကိုမြို့မှာတူတူတော့ကိုယ်စားလေပတ်မရှိရပါဘူး။ကျွန်တော်တို့ပြောင်းအစီအစဉ်ရှိပါတယ်။ချောင်းချောင်းသောကုမ္ပဏီရတယ်ကျွန်တော်တို့ကတော်တော်လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ရုပ်ရှင်လေးတွေပြောင်းအစီအစဉ်လုပ်လိုက်ပါပြီ။ကျွန်တော်လိုင်းပြောင်းလိုက်ပါပြီ။အပြုလည်းဒီလားကျွန်တော်တို့မြို့မှာအစိုးရတွေအများကြီးဖြစ်လာတာ။ဥစဉ်တိုင်းတပုတ်စုပိုင်းလိုက်ပြောင်းရအောင်။ဒါကနောက်ပါတော့တော့ဆက်လာပါအားလုံးဒီပညာဘာသာဘာကြောင့်လာကြတဲ့ဒီနေ့ညဘာကြောင့်မရှိညာအားလုံးကိုချစ်ချစ်တင်နေခရီးယာနော်ကျွန်တော်တို့ဒေါက်တာရေဦးလေးကျေးဇူးတင်တယ်သတိလေးတူရဲ့ဒီနေ့ဒီပိတ်ကားပေါ်မှာသူ့ရဲ့အမှုပညာစွမ်းအားဘာပြုဆောင်ရလဲဆိုတာလေးကိုအပြည့်ဖြတ်ပေးပါနော်အားကြောင့်ကေမီယာရဲ့မင်းကြီးတယောက်ဖြစ်တာလေဆိုတာကိုကဲဖြတ်ပေးပါကျွန်တော်တို့အမေရိကန်နိုင်ငံမြောက်ပိုင်းကယ်လီဖိုးနီးယားပြည်ဆန်ဖရန်စစ္စကိုမြို့နယ်ဘေးအေရီးယားတော့ဘလို့မေးပြီးေယုံကြည်မှာအင်ပြာမီးဆိုတဲ့ရုပ်ရှင်စကားလေးကိုအောင်မြင်စွာနဲ့ပြည်သူများရဲ့လက်ခုပ်ပေါ်ပါနဲ့ဖွင့်လှစ်ကြပါလို့ခင်ဗျာ yes အခုမီးရုပ်ရှင်ကပြပွဲပြီးသွားပါပြီပိတ်သက်တွေအားလုံးလည်းကြည့်ပြီးတော့ထွက်လာကြပါပြီအမတန်မှအကောင်းတဲ့ကားလေးဖြစ်ပါတယ်ကျမလည်းအမတန်မှကြိုက်ပါတယ်အခုကြိုက်ပြီးတော့အခုအပိတ်သက်များရဲ့ခန်းစားချက်လေးကိုတော့မေးပြမယ်နော်အန်တီပြုံးအိုဆော်ရီဝါနဲ့ပြုံးနဲ့မေးသွားအန်တီပြုံးနဲ့ဟိုမြတ်နဲ့ဖြစ်ပါတယ်အနီတို့ရုပ်ရှင်ကကြည့်ပြီးတော့ဘယ်လိုများခန်းစားချက်လေးရှိပါတယ်လဲရှင်ကိုကကြိုက်နေတာပဲကောင်းလိုက်တာမှသမီးလေးကကောင်းတယ်သမီးလေးဇာကားကိုသဘောကျလို့ငိုတဲ့နမူတာကြည့်နေကြတာလာခြင်းကြည့်ခြင်းနေရသူရဲ့ဟိုဒီဇကာလီယာဗမာကားနဲ့မတူဘူးเนาะဟိုဗမာဗမာဒီ international ထုတ်ဖောက်လို့ရသွားပြီလို့တော့ယူဆလို့ရပြီဟုတ်တယ်မလားကြည့်ကိုလုံးကရှေးကားပုံစံလေးလေအဝစ်စားလေးတွေကကဆာလေးအစားစားအရာရာလေးအကုန်လုံးအဆင်ပြေတယ်သူကသဘောကျပါတယ်လို့ပြောလိုက်ပါသမီးလေးကို thank you ပါအန်တီโอเคမြတ်လေးပြောပါအောင်ဆက်ဆက်မေးပြီးပြီဆိုတော့အခု good time ပဲပြန်တွေ့ကြပြန်ပြီโอเคပြောပြပါမြတ်ဟိုကအရန်ကောင်းပါတယ်ပြောအဲ့ဒီdirector ယူထားတဲ့အဲ့ဒီပေါ့နော်အယူအဆလေးတွေပြောတကယ်လဲနိုင်ငံတကာအဆင့်မီဇာကားတစ်ခုဖြစ်တယ်လို့ကျွန်တော်လည်းယုံကြည်ပါတယ်အရန်လဲဟိုတယုတ်ဆောင်မှုလေးလည်းအရန်ကောင်းပါတယ်ဒီလိုမျိုးဇာကားလေးတွေဗမာပြည်ဆက်လက်ပြီးတော့ထုတ်နိုင်မယ်ဒီမှာလည်းပြနိုင်မယ်ဆိုရင်ကျွန်တော်တို့ဒီ community အတွက်အရန်ကောင်းမယ်ပေါ့နော်ဂုဏ်ယူစရာလည်းဖြစ်ပါတယ်လို့ပြောချင်ပါတယ်ရုပ်ရှင်ကားလေးကြည့်ပြီးတော့စီတင်မှာဘယ်လိုများခန်းစားရပါသလဲရှင်တော်တော်လေးကိုကောင်းပါတယ်ဟိုမင်းသမီးကတယုတ်ဆောင်တာလည်းတော်တော်ကောင်းတယ်လေတကယ်ဟိုရှေးခေတ်ကဲဟိုဟာတလေပေါ့နော်အဲ့ဒါလေးကိုတွေ့ရတော့တော်တော်ကောင်းပါတယ်ကျွန်တော်တို့ဒီဆန်ဖရန်စစ္စကိုမှာဦးစိန်လိုင်တို့ပထမဆုံးလုပ်တဲ့ပွဲဆိုတော့အရင်ကောင်းပါတယ်အောင်မြင်ပါတယ်မဗမာပြည်မှာလာတာပါအခုမှရောက်တာတလပဲရှိသေးတယ်ဒါပေမဲ့ဟိုဗမာပြည်မှာမကြည့်ဖြစ်ပဲနဲ့ဒီနိုင်ငံမှာလာအားပေးတာပါဟုတ်စားအခုလောကဒဏ်ကဘယ်နေရာမဆိုကြုံမစေဒါပေမဲ့ချစ်ချင်းမြတ်တာနဲ့လွဲရင်လောကဒဏ်ကိုကြော်လွှားနိုင်တယ်ဆိုနဲ့ message လေးလို့ရလိုက်တဲ့အတွက်ဒီကားလေးကိုကြည့်ရတာဝမ်းတာပါတယ်အားလုံးလည်းဟိုစားပေါ်ချစ်ချင်းမြတ်တာနဲ့သင်ခန်းစာတွေရပြီးတော့လောကဒဏ်ရဲ့အခက်အခဲတွေကိုကြော်ဖြတ်နိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးလည်းအောင်မြင်တိုးတက်ပါစေတူတူလေးလည်းအမြဲတမ်းစူးစမ်းပြီးတော့တိုးတက်အောင်မြင်ပါစေလို့ဆုတောင်းပါတယ်မြမဟုတ်မအုံမဝင်းပါအော်ဒီမှာစီစဉ်ပေးနေတဲ့အားလုံးလည်းစိတ်ချမ်းသာကိုကြမ်းမာနဲ့အကုန်လုံးစားစရာအဆင်ပြေပါစေလို့ဆုတောင်းပေးပါရယ်အားလုံးကျေးဇူးတင်ပါရယ် Thank you ကျေးဇူးအများကြီးတင်ပါရယ်เนาะကျမလည်းကျေးဇူးတင်ပါရယ် Thank you ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဇလန်းလေးကအရန်ကောင်းပါလေကျမတို့မိမိတို့ခေတ်ကိုပြန်ရောက်သွားတယ်လို့ပဲเนาะအဝတ်စားလေးရော
เออไปตักกันนะมันมาดูสิอะไรอย่างอาญาอะไรไหมอาเกนเวสุเรนเราถ้ายาบาดิสุดดาวเนี่ยไอ้สักการณ์เนาะเยอะสาวเนี่ยโตบาดเลยปูเรชอเลยเนาะสักการณ์เนี่ยโอ้ทุกเราดูเนี่ยโตเลยจันนันเนี่ยเก่าเนี่ยเนาะโอเคมีกาลีจีบีเราสิที่มาบอลลูนยังคันซาบาดิลูเมจิมาดิเช่เก่าเนี่ยมาใจใจไปมาอันนี้เราเล่นอะไรเนี่ยเราเล่นอะไรโอ้เราที่เก่าเนี่ยล่ะ yang kau mana? Tiada orang cakap tu, yang tu baca. Kau jangan lihat. Kau tu yang tu baca ni. Abi lo leh tu, cina sabi tu, di kau mesti kena orang. Cina minat ada minat ni. Kita dah kah mah, cina yang ah odoh ni. Abi lo leh tu, di kau mah di tahu sah kau mah leh tu tua, tu dah tahu sah ni. Nampak tu cina minat kah? Abi lo cina wah tiada jin ni. Di kuni tu ya tahu sah muat kita bahaya. Dah macam di zaman mah kuni tu ah tu tu ya odah. เจ้าสองแต่สองมือนักกว่าได้เนี่ยแหละนี่ทำมือเพื่ออะไรด้วยยังอยู่เจ้าที่อะไรเจนนะเด้ที่ตู้ตู้เลยยังชิจูอะไรเลยThank you มาเลยเลยพี่บ่าวยังพ่อฟังเสียงกาลีบ่ายังใจเด้ตัวเลยใจเด้ตู้ยังเตี้ยวสองมือว่ายังเตี้ยวสองเตี้ยวลมอยู่เตี้ยวสองทำไปรอเอาลงงานเงินเนี่ยละเตี้ยวสองไทยเนี่ยบ่เนาะว่ายังตัวมาเรเนี่ยไล่ไปมีรอเตี้ยวสองไทยเนี่ยสุดอ่ะยังก้าวมาเลยก้าวในกาลีบ่าที่อะไรเลยพี่เอาเลยใจเลยใจบ่าเลย ยังโอ้เก้ามาเลยเก้าในกาลีบ่าที่อะไรเลยพี่เอาเลยใจเลยใจบ่าเลยยังโอ้ใจคิวด้วยเลยด้วยอะไรวันต่อไปเลยอภิญญาเลยเจสุมยัยจะมาเลยไม่ต้องมีเลยยังใช่เด้ยังเลยตัวเดียวบ่เนาะแต่ยังสองเก้าเนี่ยเลยไอ้ตัวลาบีเราอาลาบีละจีบีเราบอกลุงยังคันซาบาดเลยเช่นยังจะสกัดดีมูฟี่ยังเก้ามาเลยเอ้ยแกมีเลยยังเลยสุรเล็กนับีดาวโอ้ข้าบ่เนาะไปเลยชิคาบ่เนาะแต่เป็นเมื่อหัวยังกุยยังกุยเด็กกงลุงอันนี้ตัวลิชิลูกเก้ามา
young lady, yeah. Young lady, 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 Thank you, ba. Kulo apida. Yoshi and Nero who blue come like who set movie but no, but Luri and Yai ne go bamari go long bamari be young little piame so we. Any feeling of Yan, you know, go am I'm going to be. Thank you. Oh, dear, my brother, can I just leave you? I don't know, let me deep your body. But I hope that tomorrow along the Lumio or Subido, the Kare, or Tangia, Ale, on it, go yet the. Kumama community yet oh PT Kissia say to me no thank you. Yeah, yeah, canoe oh male oh like Lenele who Yena Male who Dilom Yo Mam Shia, right? This is first time, right? The child waited right she that I think did the cool a little more or powerful pit that was a Lule Yam Yare. Now the Zagale or Mamiolina and it Mjolina and the Gaunide. Now the Kuale the Boja or the Yoshin Gadi Oh, dia lulu dia mian ipsip jauh jare, bapa kami cium dia, cium, bapa kami cium orang lulu dia mian dia, jadi aku lulu mian jare, mesti dia lulu eh, aku janji ramai, baik bapa biar leh dulu, yosin kami tahunai misalnya, oh di international level dia winai nesura, salai bivo, no, ada lulu leh pihap di pihap ada. How bare, quality bapa leh mesti dia bana, di kaya quality leh kau ni, maru aku, adi yosin eh, how they time a TV mele. Difference or the yeah, a young difference about it. Thoroughly, a young Joe's at high, a young cow. Thank you, Jason. I did, I don't know. Okay, bye bye.